ချွတ်ပြုံးမယ်ဆီယမရေဖေဟာဘာဖြစ်လို့မျိုးစေ့ကိုတောင်းရတာလဲဖေဟာဘာဖြစ်လို့ကျွန်တော်တို့ဆီကနေပြီးတော့မျိုးစေ့တောင်းဖို့ရန်အတွက်မျိုးစေ့ကျေးဖို့ရန်အတွက်မျောလင်းရတာလဲဖေဟာဘာလို့လဲဆိုဖေဟာကောင်းကြီးပေးဖို့နီလန်းရှာနေလို့မျိုးစေ့ကျေးတာကျမတို့ဖေဟာကောင်းကြီးပေးဖို့ရန်အတွက်အခွင့်အရေးဖြစ်စေဖျားခင်ရှိမောင်းဖျားခင်ဘသူကိုကောင်းကြီးပေးရမလဲဆိုအငြင်းနဲ့လိုက်ရှာတယ်။အနည်းရောက်သိလဲ။ဖျားခင်ဘသူကိုဆုံးမမလဲလိုက်ရှာနေမှာမဟုတ်နော်။ဒီတယောက်မှားမလဲ။ဒီယောက်လာလာလာငါတင်းပုံးလေးထွန်းလာ။ဖျားခင်အဲ့လိုမျိုးလှုပ်ချင်တာပေါ့။ဘသူပေးရမလဲ။ဒီတယောက်ပေးရမှာ။ဒီတယောက်ပေးရမှာ။သူကယုံကြည်ခြင်းရှိ။ဟောသူကယုံကြည်ခြင်းရှိ။သူပေးကမ်းဖို့ရန်ဒရမ်းမလား။သူကယုံကြည်ခြင်းရှိရမှာ။ယုံကြည်ခြင်းဟာတစုံတစ်ခုအားဖြင့်မြင်ရတာဖြစ်တယ်ဟုတ်လားအချစ်မရှိရယုံကြည်ခြင်းကအသေးကျမ်းစာမှာပြောပြီးသား Who has faith? ဘယ်ဟာကကောင်းကြီးပေးဖို့လိုက်ရှာ scan လုပ်တာတန်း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 တီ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 ဒီတယောက်မှရှိရဘယ်ဟာကပေးဖို့အတွက်လိုက်ရှာနေတာအချစ်မရမျိုးစိတ်ကြေးကြံပါတယ်ဘယ်ဟာကောင်းကြီးပေးဖို့အတွက်ခွင့်ရဖြစ်တယ်ယောဘအကြောင်းအားလုံးသိယောဘချမ်းသာတဲ့တထေးကြီးကနေပြီးတော့နေရင်းညရင်းချင်းစင်းရဲတဲ့သူဖြစ်သွားတယ်ယောဂါတွေခံစားရတဲ့လူဖြစ်တယ်အဲ့ဒီကမှသူ့တငယ်ချင်း၃ယောက်ကလာလာပြီးစကနာထိုးတယ်မင်းမားလို့မင်းအပြစ်လုပ်လို့ဖခင်မင်းကိုဆုံးမတာဆိုလာလာပြီးစကနာထိုးတယ်ဖခင်အဲ့ဒီလူ၃ယောက်သဘောမကျဘူးအဖခင်ကတကယ်တော့သူတို့ wipe up လုပ်လိုက်လို့ရတခါတည်းတော့တရားစင်ရင်ပြလိုက်လို့ရဟဲ့ဖခင်ကသူတို့ကိုယေရှုပြုချင်ပြီးတော့အဲ့ဒီပြပြမှာလေယောဘကိုလေဖခင်ကစင်ရင်ချင်းမကြမ်းမချင်းနဲ့လွတ်မြောက်စေချင်အဲ့တော့ဖခင်ဘာလုပ်လဲဆိုတော့ကျမတို့အတူတူကြည့်အောင်မင်းတို့တဲ့ယောဘစီမှာသွားပြီးတော့ဆူတောင်းခံရမယ်ဟာဘာကြောင့်မလို့ဖခင်ကဒီနီးလန်းနဲ့အလုပ်လုပ်တာလဲယောဘစီမှာသွားပြီးဆူတောင်းခံမှာမင်းတို့အပြစ်လွတ်မယ်တကယ်လို့ဖခင်ရှိမှာပဲတောင်းပန်မရဘူးလားရတာပဲလေတကယ်ပြဝင်ချတောင်းပန်မှာဘသူတောင်းပန်မှာလဲဖခင်ကိုတောင်းပန်မှာပဲဟုတ်လားဒါပေမဲ့ဘရလိုမလုပ်ခိုင်းယောဘစီမှာသွားပြီးဆူတောင်းခံဘာကြောင့်လဲဘာကြောင့်လဲ why ကျမနဲ့အတူအဖြစ်ကိုကြည့်ရအောင်ဘာကြောင့်ဘုရားသူ့ကိုဆူတောင်းခိုင်းတာလဲဆိုတော့ယောဘကိုလွတ်မြောက်စေချင်လို့ဖြစ်တယ်ဘုရားသခင်ကတပြိုင်နက်တည်းဂေးတစ်လုံးနဲ့ငှက်နှကောင်ကိုပြစ်တယ်အမြဲတမ်းမှမှတ်ထားပါဘုရားသခင်သည်တပြိုင်နက်တည်းဂေးတစ်လုံးနဲ့ငှက်နှကောင်ကိုပြစ်တယ်ယောဘကိုလေပြန်ပြီးကောင်းချီးပေးချင်တယ်။ဒါမဲ့ယောဘကိုကောင်းချီးပေးဖို့အတွက်အခွင့်အရေးဖခင်ကရှာတယ်။ तू ဘာလုပ်နိုင်မလဲ။ဟိုမှာ तू လဲလုံးဝခွေနေပြီဖြစ်တယ်။နော်အရင်နေမကောင်းဖြစ်လွန်းလို့ဟုတ်လား။အစတုန်းကတော့ तू ဖခင်ကိုကောင်းချီးပေးတယ်။အော်ဖခင်သခင်ပေးတယ်။ဖခင်ပြန်ရုပ်သိမ်းတယ်။ဖခင်နာမဘုန်းကြီးပါစေ။အမေနေ့နေ့ကြာလာတဲ့အခါကျတော့ကိုမွေးတဲ့နေ့ကိုကိုချိန်စဲကုန်ရော။ကိုယ်တော့ဘာလို့ကျွန်တော်မွေးရတာလဲဖြစ်နေရော။ဟိုမှာခွေနေပြီ तू ကအဲ့ဘလို့မဖခင်ကောင်းကြီးပေးဖို့ရနီးလန်းရှာဖခင်ရှာလို့မရအဲ့တော့ဘာလို့ရလဲဆိုဖခင်ယောဘဆုတောင်းခိုင်း तू မြောင်ကောင်းကြီးပေးတဲ့လူဟာကိုယ်တိုင်ကောင်းကြီးခံစားရမယ်ဆိုရင်ညာမရှိရ။အဲ့တော့ဖခင်ရဲ့ supernatural law ဖြစ်တယ်။တဘာဝ law ညာမအဲ့တော့ဘာလဲ तू မြောင်ကောင်းကြီးပေးတဲ့လူဟာကိုယ်တိုင်ကောင်းကြီးခံစားရမယ်။အဲ့တော့ဖခင်တကယ်ဂေးတလုံးနဲ့ငှက်နှကောင်ပြည့်တယ်။ဟို၃ယောက်ကိုလည်းလွတ်မြောက်စေခြင်းနဲ့ပြောင်းလဲစေခြင်းနဲ့ဒါမဲ့ဒီ၃ယောက်ဒီတိုင်းလွတ်မြောက်လို့မရဘူးဖះစီမှာပဲတောင်းပန်ပြီးတော့ကောင်းကြီးရသွားရင်သူတို့၃ယောက်ပဲလွတ်မြောက်သွားမှာယောဘဒီတိုင်းကြံခဲ့မှာအဲ့တော့ဘာလို့ပါလဲဆိုဖះယောဘကိုသူတို့ဆူတောင်းခိုင်းယောဘသူတို့လည်းဆူတောင်းပေးပြီးလဲပြောယောဘပါလွတ်မြောက်သွားရောဟာလေလုယာယောဘမျိုးစစ်ကျင်းလဲကျင်းလိုက်ရောယောဘပါလွတ်မြောက်သွားရောဒါကြောင့်မလို့အရေးကြီးတယ်တခါလေးမှကျမတို့ကိုလှုပ်ချင်တဲ့အတိုင်းကိုလှုပ်လို့မရဘူးဖះဘလို့လှုပ်စေခြင်းလဲဖះမှာပုံစံအမျိုးမျိုးနဲ့ဖះအလုပ်လုပ်ဖျားတကယ်လို့စီခြင်းနဲ့နီလန်အထီရောက်ဆုံးဖြစ်တယ်။သင်လည်းကောင်းကြီးရမယ်၊သူများလည်းကောင်းကြီးရမယ်။ပြောပါဖျားနီလန်နိုင်လို့ရင်ငါလည်းကောင်းကြီးရမယ်၊သူများလည်းကောင်းကြီးရမယ်။အဲယောဘဘာလို့လိုက်လဲ။ဆူတောင်းပေးလိုက်တယ်သူကိုယ်တိုင်းအခြားလိုအပ်သမျှကောင်းကြီးကိုပြန်ခံစားရတယ်။အဲ့ဒီပြင်နှစ်ဆသောကောင်းကြီးပြန်ရတယ်။ဟာလေလုယာ။ဟာလေလုယာ။ဖျားတကယ်ဒုက္ခပေးဖို့ရှာနေတာမဟုတ်ဘူး။ကောင်းကြီးပေးဖို့ရှာနေတာ။ဖယားကကောင်းကင်နဲ့မိတ်ဆွေကိုကောင်းကြီးပေးစရာအကြောင်းဖြစ်ဖို့ရန်အတွက်ကျမတို့မျိုးစေ့ခြင်းဘူး